ဒါကကျွန်တော်တို့လီမက်ကအတက်ကိုကျွန်တော် Growatt နဲ့ lithium မှုရမရစမ်းပြပေးတာပေါ့နော်ကျွန်တော်တို့ဒီမှာ inverter box ထဲ i45A ကိုဘက်ထရီထဲမှာပါတဲ့ကျိုးအမဲပေါ့နော်ပါစတစ်ကမှပါတဲ့ကျိုးပြောင်းတက်ပေးရမယ်လို့ရှိရင် address မှာ1ကိုဖွင့်ပေးရပါမယ်ပြီးလို့ရှိရင်ဒီ setting ထဲမှာနောက်ဆုံးက back set ထဲမှာဝင် i45 တဲ့ဝင်ဒီမှာ Growatt ကို i45 Growatt ဆိုတာကိုရွေးပေးရပါမယ်ပြီးပြလို့ရှိရင်ဒီကျိုးကတစ်ဖက်ကဒီဘက် inverter ဘက်က i45A ကနေပြီးတော့တစ်ဖက်ကဒီမှာ BMS ကိုဝင်လာမယ်ဝင်ပြီးတော့ကျွန်တော်တို့ဒီ Growatt setting ထဲမှာနံပါတ်5မှာ lithium လို့ရွေးပေးရမှာပါ lithium ကိုရွေးလိုက်တာနဲ့သူက36ကိုတန်ပြောင်းသွားပြီရတယ် ATO1 ပဲပေါ့နော်မှန်တယ်အဲ့ဒါဆိုလို့ရှိရင်ဒီမှာ LI ဆိုတဲ့ဟာလေးဒီ battery ပင်နာမှာပေါ်မှာပေါ့နော် LI ဆိုတဲ့ဟာလေးပေါ့ဟုတ်ကဲ့ဒီတယ်မှုရမရကြတော့ကျွန်တော်ဒီမှာ battery percentage တွေပါကြည့်လို့ရမှာပေါ့နော်ကြည့်လို့ရရင်လည်းဒီတယ်မှုဟောဖြစ်လို့ပေါ့မှန်လို့ပေါ့တိုက်ပြပါGrowatt နဲ့စမ်းပြပြရပါမယ်ကျိုးက